ဟယ်လိုမေမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားရင်းနဲ့ဆယ်လီနုပညာရှင်တစ်ထင်းကတော့ပရိသတ်ကြီးများအတွက်တမိဖြစ်သူရဲ့ရှူတင်ကိုဘယ်လိုလုပ်ပြီးပါရမီဖြစ်ပြီးလဲဆိုတာပရိသတ်ကြီးကိုထုတ်ပြလာတဲ့ခင်္သာကြီးကြောပရိသတ်ကြီးရဲ့ငါတို့တစ်ပါးယောက်ျားမိန်းမယောက်ရှင်စကားကြီးနဲ့
ဖြစ်ပါတယ်။ရှိမှာတော့ဖုံးမင်းနေလာကနမယမင်းနာတရားဖြစ်ပြီးဖြစ်ပြီးထင်းသစ္စာကတော့အခုဆိုရင်ရုပ်ရှင်စကားကြီးမှာပထမဆုံးပြောဆောင်နေရတာပဲဖြစ်ပါတယ်။ခင်စာကြီးကြောကပထမဆုံးရုပ်ရှင်စကားမှာပြောဆောင်တဲ့သမီးလေးထင်းသစ္စာကိုစေမချဖြစ်နေတာကြောင့်ရှားကွင်းဤတိုက်သွားကလိုက်ဆောက်ရှောက်ပေးနေတာကိုပြည်သူကြီးတွေ့မြင်ရမှာပါ။ခင်စာကြီးကြောကတော့ကိုယ်တိုင် ဖိဒာဒီလေထင်းသစ္စာရဲ့ပထမဆုံးရုပ်ရှင်စကားမှာပြောဆောင်တဲ့သမီးလေးထင်းသစ္စာကိုစေမချဖြစ်နေတာကြောင့်ရှားကွင်းဤတိုက်သွားကလိုက်ဆောက်ရှောက်ပေးနေတာကိုပြည်သူကြီးတွေ့မြင်ရမှာပါ။ခင်စာကြီးကြောကတော့ကိုယ်တိုင် ဝင်းသမီးဆိုတာကိုမိသွားတဲ့သမီးငယ်လေးထင်းသစ္စာရဲ့ရှူတင်ကိုလိုက်ဆောက်ရှောက်ပေးနေရပဲဖြစ်ပါတယ်။